ဒါသနာတော်နေ့2953ခုကောဇာတကရေ1352ရက်နေ့ညစကိုင်းတိုင်းဝက်လက်မြို့နယ်မြင်းတော်ကြီးရွာစုတောင်းပြည့်ရွှေမြင်းတင်ဖရာဂုံတော်ဘုရင်စင်ရင်ကျင်းပပြုလုပ်အပ်သည် ဆုတောင်းပြည့်ရွှေမြင်းတင်ဖရာထီတော်တင်လူပွဲအကျိုးဓမ္မသဘင်၌ရွှေထီတော်ကုသိုလ်ရှင်ဝက်လက်မြို့နယ်အမှတ်1မင်္ဂလာရက်နေ့ထီဒါယကဦးလိုင်ဦးထီဒါယကမှဒတော်ခွေဓမ္မဒါနကုသိုလ်ရှင်မန္တလေးမြို့ဈေးကျူတော်ညင်ညီတက် မန်းပလာဇာမမျက်မှာပလာဇာစီယုံညင်ညီတဲ့ဤယုံမြခွာညိုအထဲဆိုင်ပိုင်ရှင်ဖြစ်တဲ့ဦးအောင်တင့်ဒေါ်မျက်မျက်စိန်ဒါမောင်ထွန်းလင်းကျော်မိသားစုနဲ့တကားဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့ စုပေါင်းကျင့်ပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောအဟောင်းပြုပြင်အလှဆင်စုအမိရသည့်တရားတော်ပြည့်တဲ့ရေတရားတော်ရဲ့အမိကအဟောင်းပြုပြင်အလှဆင်စုတဲ့ပြောကြည့်ပါဦးဗါတယ်လေအဟောင်းပြုပြင်အလှဆင်စုတဲ့ပြောကြည့်ပါဦးဗါတယ်လေ အဲ့ဒီတရားတော်ကိုယနေ့ညကြွားရောက်လာကြတဲ့အာလုံတော်သူတော်စင်ပြိဋ္ဌအပေါင်းသူတော်ကောင်းတို့အားဦးဇင်းနေနဲ့ဟောပြောပြတ်တာသင်ကြားပေးသွားမှာဖြစ်ပါတယ်။ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးမတို့ဟာရှစ်ခိုးကြရအောင်တို့သူတော်စင်များကဦးဇင်းကတစ်ခေါက်ဆိုပေးတဲ့အခါနောက်ကနေ၃ခေါက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဂုံကြီး စေမာတိယုံကြည်မြတ်သောလက်ဆုံးမိုးရှေခိုးပါ၏ဖရာဗုဒ္ဓဂုံကြီးစေမာတိယုံကြည်မြတ်သောလက်ဆုံးမိုးရှေခိုးပါ၏ဖရာ
Dhamma gong yi Sema di Yong ji mian no La so mo Shikho ba yi paya Dhamma gong yi Sema di Yong ji mian no La so mo Shikho ba yi paya Dhamma gong yi Sema di Yong ji mian no La so mo Shikho ba yi payang Dhamma gong yi Sema di Yong ji mian no la so mo shikho ba yi payang เกจรณามิตรมาကိုရှ िख ိုးပြီးတဲ့နောက်ဦးဇင်းတို့ရဲ့ဟောပြောပြတ်တာတင် ဒီတရားခေါင်းစည်းရဲ့အောက်မှာတို့သူတော်ဇင်တို့အာဘယ်နှမျိုးလောက်ဟောပြောပြတ်တာပြီးမလဲဆိုရင်၅မျိုးလောက်သင်ပေးမယ်ဘယ်နှမျိုးလဲ၅မျိုးပါပဲနောက်နံပါတ်နှစ်ကစီးပွားတုဒ္ဒချင်းဤအခြေခံ၆ချက်ပါတယ်လေ နောက်နံပါတ်3ကကျမ်းမာစေသောနီလန်6ချက်ပါတယ်လေကျမ်းမာစေသောနီလန်6ချက်နောက်နံပါတ်4ကအဟောင်းပြုပြင်အလှဆင်သူတဲ့ပါတယ်လေအဟောင်းပြုပြင်အလှဆင်သူစုပေါင်းလိုက်တော့ဘယ်နှချက်ဘယ်နှချက်တယ်လဲအလုံးပေါင်းဘယ်နှချက်လေးချက်လားငါးချက်လားအလုံးဘယ်နှချက်တယ်လဲ အေးအဲ့ဒီလေးချက်ကိုတို့သူတော်ဇင်တို့အားဟောပြောပြတာသင်ကြားပေးတော့မှာဖြစ်ပါတယ်ဟုတ်လားအေးဒီနေ့တရားဟောရတာကဘာဖြစ်သွားလဲလို့ဆိုတော့တရားမဟောခင်ဟောပြောဝဲလာပင့်လိုက်တယ်လူကအဲ့ဒီတည်းမောသွားတယ်ဟုတ်လားနော်ဒီနန်းကဆရာတော်တစ်ပါးကဥသိပြီးတော့ဖွင့်ထားတဲ့သူဘောရာဆောင်သဘောမျိုးပေါ့အခမဲ့ဘောရာ အရှင်ဘုရားအချင်းရာတော့ခဏလာပြီးတော့ဟောပြောပေးပါအောင်ဖရာဆိုသွားပြီးတော့ရှင်ဘုရားမိုက်ပါလာဖရာဆိုတော့မပါဘူးဖရာဟုတ်လားအဲ့ဒါနဲ့ဒီတိုင်းអော်လိုက်တယ်သူကတရားမဟောခင်ကိုချွေးကတော်ပြန်နေတော့ဟုတ်လားအဲ့ဒီကပြီးပြီးချင်းဒီကိုတန်းပြီးတော့ကူးလာတာဖြစ်သွားတယ်နော်အေးအဲ့ဒါကြောင့်တို့သူတော်ရှင်များအခုဒီနေ့ကျင်းပတဲ့ပွဲသည်ဘာပွဲလဲလို့ပြောရင်ធីတော်တင်တဲ့ပွဲဘာပွဲလဲ แกอ่อจิบ่าวนานาเลบ่าได้เลยธีรอตินเนี่ยป่วยหรอล่ะธีรอตินเนี่ยป่วยสรอกดีลงงานที่พุทธภาษาเนี่ยโลกอัตถอัตถิลงงานบ่าลงงานแลอัตถอัตถิผิดเดลงงานอัตถอัตถิผิดเดทานนาปิゅเดอหมุบ่อุเซนโตทานนาปิゅจะเดอไปมาพุทธทานนาจีโกทานนาปิゅเดเนียมา ตาธนาปิゅนี้สนิทดีเด้อกาอนิจฉุบพี่รอပြောยินตาธนาปิゅดาติ2မျိုးမှတ်ထားလိုက်ဘယ်နှမျိုးလဲ 2 မျိုးပါ
Nemyu Padadana Biurale Bioyin Izzadda Dadana Ne Bahidha Dadana Re Padadana Rele Izzadda Dadana Ne Bahidha Dadana Biojiwa Barele Izzadda Dadana Ne Bahidha Dadana Lu Benemyu Sile Enemyu Sile Eri Nemyu Rema Izzadda dadana ne bhaidha dadana ne myusire ne yama Bhaidadana thunga ma dadana dege ti nai na le bhyo yin Izzadda dadana thunga ma Pa thunga ma Izzadda dadana thunga ma Dawe me eri Izzadda adwintanam dadana thunga yu nere Bibila lu bhyo yin Bhaidha dadana ma shi yin lewe Izzadda dadana ha kwera de hola pamashi yin le Bahidha dadana mashi yin Izzadda dadana di lebe kwera de Shimbaya elu suro Izzadda dadana thungare sura ga belule Bahidha dadana thungare sura belule Lu di thabu lu dalam leula Lure Toro miyamiyagu twa biro chi yin Uzeno bura bada miyadi Bodha bada pshidde lu subi me Bodha bada ye ajaun ya gu jaja nana didu Shadalam shiaula Shiaare aboyan po Subhapishya buddhizinga miyare Anriya buddhiz po hola Bodha bada bhaingu dwabiro jiyin Aboyan bodha bada miyadalam miyaula Aboyan bodha bada miyare Aboyan bodha bada suraga Aphi bodha bada Ami bodha bada Tu gurai ngale ami phi bura bada pshilu tuwa bapshi yale bura bada Dawi me tu gu dwa biro mi jilayin paya sura bale lu mi mashimu pshidade Daya sura bale lu mi mashimu pshidade Danga sura balu le lu mi yin shinshin lin lin mati yin Eri bogu di aboyan bura bada Ba bura bada aboyan bura bada Aboyan bura badari miyan lain Bapshita dale bhyoyin Tadana in a cha cha dwarade Bapshita dale Tadana in a cha cha biro dwarade Hala Era jambu yijira ga Bapadana thungabu yijira dale bhyoyin Izzadda tadana thungabu lure Balule Izzadda tadana thungabu yijira dalam jivula Ayyijire Bura bada deyao pheyin Bura bada ye ajaun ya Sisane deja dibu Ludalam lula Lure Kekhu doduro zemiyawe ji Bura bada re pshedo Dideyawe gu yaudalam yaula E dideyawe yaudu ne ma yaudu Shenji lai yaudu di Bada ye nalouna shidalam shiula E ku dima jilai de akhajaro Awiga ni lajare karim shiula Sire, tapi me uzeno dinan pia maula, lambi taini ridule mshiula, dinano niro nirave, te yabwe sube me, nalunare ma, mashiye, widalam wiula, pada yi suraga, palaupe nini nini, pada yi sida mashidu adwaga, wirave, widalam wiula, e wire, era jangku. Tidak ma yau jare suro bura bada ye jang doden di bidari we pshem. Paya ye dada nane neneli mesa cila ye paya sen kuro mia di benengan dale. India nengan da benengan da. India nengan da ben miu dale. Kabila wo miu da ben miu dale. Kabila wo miu da apa nama bezurele. Tau dorana. Amiga bezurele, Mahamaya Dewi bezurele, Mahamaya Dewi, di miba nabaga ni paupua biro lare, miga mchede buguga, tida ta menagu mui biro, paniya niro, naiwa san doale, koniya niro, naiwa san ya dalam san ya ula, naiwa san doa yare, naiwa san doa ro. Tangeli jian niro di tangeli gu bzuga sangshawale midwiro gorami bzurele midwiro gorami
นี่ด้วยรอกอระมีก็หนีไปรออะล่ะปิสุส่องชอกแค่ยาเดดีกะลีลิงเงินมาตู้เยผ่าเกินผิดเดปู่กูก็กะลีก็มวยละเดเฉิงก็หนีซะไปรอทุรุซันๆผิดเดอาคาจ่อเสิกဝင်ซาเดงาตาบาเมียนผิดมาเดงาตาจีละยังบาริเมียนผิดมาเลยลูกตู้อภิเสิกဝင်ซาดล่ะไม่ဝင်ซาอูล่ะไม่ဝင်ซาเด ตุวินซาดาก็เลยเว้ยเงินงั้นนี่ซะพี่รอกลีก็มวยพွားบีฉีลั้นบันดลั้นหยอดพ่นลั้นหยอดเลยหยอดพี่รอบะซักก็เลยเว้ยสกาตรงงออดล่ะไม่ออกล่ะบาริออดตัวเลยเอ้อโกฮะมัตตมิโลกัตตะสิทธโหะมัตตมิโลกัตตะติทโหะมัตตมิโลกัตตะออดล่ะไม่ออกล่ะจ้วยจ่อตัวเลยบาริโกจ้วยจ่อตะเลยหลุบอกยิง ဒီလောကကြီးမှာငါသာအမျက်ဆုံးငါသာအကြီးဆုံးငါသာအသားဆုံးလို့ဩဒလာမအောင်လားအေးအဲ့ဒီတိုင်စကားဘယ်နှခုံးဩသွားစကားသုံးခုံးကိုအဲ့ဒါမျိုးကြွေးကြော်သွားကလေးကငေးစင်ကနေစပြီးထူကြတော့ဒီကလေးကြီးရင်ဘာဖြစ်မှာလဲလို့ဗေဒင်မမေဘူးလားမေပါဗျာမေတယ်ဗေဒင်မေတဲ့အခါအုတ်စုနှစ်အုတ်စုခွဲပြီးတော့ဖြေလိုက်ဘယ်နှအုတ်စုလဲ နှစ်အုပ်စုကနေပြီးတော့ဒီဗေဒင်ကြည့်ပေးကြပထမအုပ်စုကနေပြီးတော့ကြည့်လိုက်တာကကလေးရဲ့ကြံရင်လက္ခဏာအထွေတပည့်ကိုကြည့်လိုက်တဲ့ကဒီကလေးဟာနှစ်မျိုးဖြစ်လိမ့်မယ်တဲ့ဘယ်နှမျိုးနှစ်မျိုးပါအဲ့ဒီနှစ်မျိုးကဘာတွေလဲလို့ပြောရင်လူဘဝမှာနေရင်ဘာဖြစ်မှာလဲလဲစัจ ဖျားဖြစ်လိမ့်မယ်တဲ့ပထမအုပ်စုကစကားဘယ်နှခွန်းဟောလဲဘာတွေဟောလဲစัจ္ဇဝရီမင်းဖြစ်လိမ့်မယ်ဖျားဖြစ်လိမ့်မယ်တဲ့ဒါကပထမအုပ်စုဒုတိယအုပ်စုကကြတော့တခွန်းနေပဲပြောတယ်ဘယ်နှခွန်းပြောအဲ့ဒီထဲမှာကွန်တင်ညဘုံနာမပါဘူးလားအေးအဲ့ဒီကွန်တင်ညဘုံနာကတခွန်းနေပဲပြောတယ်ဖျား စင်စစ်အေကံဖြစ်ပါလိမ့်မယ်တဲ့ဘာဖြစ်မှာလဲလဲဖျားစင်စစ်အေကံဖြစ်မယ်လို့ဒီလိုဟောလိုက်ပြီးတော့သူပြောတဲ့ဇကားကိုကြကြနန်းနာယုံကြည်တဲ့ကွန်တင်ညပုံနာသည်ဖျားလောင်တော့မထွက်ခင်ကလေးကသူကကြိုပြီးဘာလုပ်သွားလဲအဲ့ဒီဟောပြီးတဲ့နောက်တော့ထွက်သလားမထွက်ဘူးလားထောတော့ထွက်သွားတယ်တော့ထွက်သွားပြီးတော့ဖျားလောင်တော့ထွက်လောင်အောင်ထိ ဘလောက်ထိတက်တန်းကြအောင်စောင့်ခဲ့ရလဲ29ခုနှစ်ကြာသွားတယ်ဘလောက်ကြာသွား29ခုနှစ်ပါဗျာဘဇူကအရင်ထွက်နေတာလဲကွန်တင်ညာကနေအရင်ထွက်ပြီးတော့ကြိုပြီးတော့စောင့်နေလိုက်တယ်ဘယ်နှစ်စောင့်ရလဲ29ခုနှစ်ကြာအောင်ထိမစောင့်ရဘူးလားစောင့်ရတယ်အဲ့ဒါနဲ့သူကကြိုးထွက်သွားဒီမှာဗီရင်ဟောပြီးသွားတဲ့အခါဖခင်ဖြစ်တဲ့ပုဂ္ဂိုလ်ကတစ်ဖက်ကမင်းဖြစ်မယ် တဖက်ကဘုန်းကြီးရန်ဖြစ်ပြီဖျားဖြစ်မယ်ဆိုတော့တုတ်တော်ရဏမင်းကြီးကသူ့သားကိုဘာဖြစ်စေချင်တာလဲစကြဝဠာမင်းဖြစ်စေချင်တာဘာဖြစ်စေချင်လဲအေးအဲ့ဒါကြောင့်မို့ဒီကလေးတော်မထွက်နိုင်အောင်ဒီမင်းသားတော်မထွက်နိုင်အောင်ငယ်စဉ်ကနေစပြီးတော့စီးစိမ်ဥစ္စာအပြည့်ပေးထားတယ်ပေးပြီးတော့ငယ်ငယ်ရွယ်ရွယ်နဲ့ပဲအိမ်အောင်ချပေးလိုက်တယ်အသက်ဘယ်လောက်မှာအိမ်အောင်ကြသွား16နှစ်မှာအိမ်အော
ตรงนี้ก็อัตตะ16เนี่ยมาไอ้หนองจ่าเลยสรุปซอดละไม่ซอดล่ะเอ้ไอ้อันนี้ซ้อนี่ล่ะเนาะไอ้อันนี้บ้าจองไอ้หนองจ่าตัวล่ะเลยပြောยินตอถั่วมาซูลูบาลูแล้วตอถั่วมาซูได้ด้วยจองตู้เยพากินก็ซอๆซีๆไอ้หนองฉไปไล่ดิไอ้หนองฉไปพี่เนี่ยหนอง 16 ne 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 16 ne
Yahan ye lu si dala ma si u la si ba eh ai dai yahan ye lu su paung lai do namai ji ban na ba si ba ai li ba parami thu de pauku ja do de jain de kha twi lai yon ne tin tan wi ga ya dala ma ya u la eh parami ne ja de do ja do phaya long ja do a ra tu ye u yin ko atwa lan ma tu o phit de pauku taw wi ne kha gung gung ne ni ya do nyin ya do Di bogo miyo go ta kama yeno nga dwe bula ma dwe bu na no re ma sene te ja lau taro ta kama ma miyen bu bu pje duga di baga na no re ga ni biro miye ta ne to kere lembe ma du o dwe re a ka jaro mi re hola ta ba le lu mi ro di baga miyen mau ne bogo a ba pje le du o wa ba re le elu suro di du อูผิดเดปกโกก็เบลูก็นี่อูตวาดาเลยฮะดิโลปอกเงเซงก็นี่ณีเย็นเนี่ยเวอยวยจี้ล่ะတော့อูตวาดาเวလို့ပြောလိုက်တော့ဒီလိုဆိုရင်ဒုလဲပဲอูရမှာလားငါလဲပဲอูရမှာလားလို့မမေးဘူးလားမမေးပါဘူးအဲ့လိုဆိုတော့အရှင်မင်းသားလဲပဲလူသားဖြစ်တော့อูမှာပေါ့ဖရာဆိုတော့တန်ဝေကရသလားမရဘူးလားအေးဒုကြတော့အခုသူ့အိုမြင်ဘူးသလားမမြင်ဘူးလား ตันวีก็ย่ะเหรอล่ะครับบาลุไม่ย่ะล่ะเลยบารมีเน้ลูกบาเน้ลูกเลยบารมีเน้เอ้ตู่โอเมียนเลยบามันไม่ผิดผิดล่ะครับแกนอกแท้เมียนน่ะบาเมียนเลยตูนาเมียนล่ะไม่เมียนล่ะตูนาโกเมียนไล่တော့ตันวีก็ย่ะดล่ะไม่ย่ะล่ะครูโดซี้ยုံนี่บาดิตั้วเมิดาไม่ผิดล่ะครับตันวีก็ย่ะเหรอล่ะ เออเปลี่ยนล่ะจุๆๆตะนาเสียก้าวมาดีอยวยเนี่ยดิโลတော့เบ่ผิดติมเนาะโตดีดาบ่โดไม่ผิดลูกอ๋อกูก็ต้องมันตองแตกตัวดีดาฮอดล่ะเนาะเอ้อะอะจังหมูตุนากูเมียนเนี่ยอ้ายไม่เลยเวตันเวก็ย่ะเหรอล่ะไม่ย่ะครับฮอดล่ะอะอะจังหมูกูตุโอตุนาแกตุเตยเนี่ยเมียนบูล่ะไม่เมียนครับตันเวก็ย่ะล่ะ เออตันอเส้นก็หมดดันวีกะกูก็ไม่ย่ะดาโดจ่อย่ะเหรอล่ะเอ้อะห่าမျိုးปารมีเน้ยินเน้ตะหลอลูติกวาดะละมะกวาเกยะติยะหันกูยะหันกูเมียนไล่ดอดีปงซันดีงิ้งจั้นเลยข้องก็เลยเวโดหลุหมอบูกระดงตงทาเดอเวกก็เลยเวโดหลุหมอบูตูเวทารากะพันยีซูทาเดอเวกกูเวดเด ตุบวะติญิงจั้นไล่ดาโลยะหันบวะโกเมียนดอตุมาตันเวกะริยะดะละไม่ยาอูล่ะครับดุตุรตุรเซนเมียยะหันเมียนบูล่ะครับตันเวกะยะเยล่ะไม่ยาบูเอ้อราจองกวาดะละไม่กวาอูล่ะเอ้อราจองกวาเรสุรากะอัพพัพพะกะนี่กวาตวาดาบารมีสุราตะพี้ๆเนี่ยผิ่ๆไปแล้วอยู่โลไม่ยาอูล่ะ ခုတို့သူတော်စင်များဒီမှာလာပြီးတော့တရားနာသူနဲ့အိမ်မှာကြံတဲ့လူပါရမီကွာသလားမကွာဘူးလားကွာပါရဲ့အေးအိမ်မှာကြံတဲ့ပုဂ္ဂိုလ်ကတော့အဲ့ဒါကိုရီးယားကလာရင်ကြည့်နေလိမ့်မယ်ဘယ်ဆိုးတော့ကောင်းသားပဲဇလန်းကမိုက်တယ်သဘင်လေးကဘလို့တေးဥဆောင်ကဘလို့ကောင်းတာနဲ့ဖြစ်လိမ့်ဒီမှာရောက်တဲ့ပုဂ္ဂိုလ်နဲ့ဒီမှာလာကြတဲ့ပုဂ္ဂိုလ်ကြတော့သွားတိုင်းလှမ်းတိုင်းလှမ်းတိုင်းကုသိုလ်
သလားမလို့လားဟုတ်ပါရဲ့ဗျာအေးဘာသာရေးနှလုံးသားကိုရှိဖို့လိုတယ်ဘာလို့လဲပြောရင်တဖြည်းဖြည်းနဲ့ယဉ်ကျေးမှုတွေကလည်းပျောက်သလားမပျောက်ဘူးလားပျောက်တယ်ငကိုတော့ကကြံစစ်သားအုတ်ထုတ်ရောင်းနေတဲ့ပုဂ္ဂိုလ်တောင်ခုကျတော့ကြံစစ်သားအုတ်ထုတ်ရောင်းလို့ရသေးလားမရတော့ဘယ်အုတ်ထုတ်ရောင်းတော့ကြံချောင်းအုတ်ထုတ်ရောင်းနေရတာနော်ဘာအုတ်ထုတ်ရောင်းရလဲအေးငကိုတော့ကတော့အဲ့ဒါကြံစစ်သားအုတ်ထုတ်ဆိုပြီးတော့လူတွေကအထင်တကြီးနဲ့အခုကျတော့ကြံစစ်သားနဲ့ကြံချောင်းနဲ့ပြိုင်လိုက်တဲ့အခါဘယ်သူရှုံးသွားအဲအဲ့ဒါယဉ်ကျေးမှုပျောက်တယ်ဆိုတာအဲ့ဒါပါပဲဟုတ်လားနော်ခုသွားပြီးတော့ကြည်တဖြည်းဖြည်းနဲ့ဒိုးစီမှာလည်းပဲကိုရီးယားကားကတအားဝင်တဲ့အခါကျတော့အဝတ်စားလေးတွေပါခစ်ဆန်လာတာမရှိဘူးလားအေးတဖြည်းဖြည်းနဲ့အဲ့ဒါခစ်ဆန်ဆန်ပြီးတော့သွားတယ်ဟုတ်လားနော်ခစ်ဆန်ဆန်ပြီးတော့သွားတော့အဝတ်စားကအမြင်မှာတဖြည်းဖြည်းနဲ့ရိုင်းသွားတာမရှိဘူးလားယဉ်ကျေးမှုပျောက်တယ်ဆိုတာအဲ့ဒါပါကိုယ့်ရဲ့ယဉ်ကျေးမှုကိုကြတော့အထင်ကြီးမှုနည်းသလားမနည်းဘူးလားအေးနည်းတယ်ဘာပဲပြောပြောမြို့မှာဘလို့ပဲဖြစ်နေဖြစ်နေကိုယ့်ရဲ့ဒိုးရွာရဲ့ဓလိလေးတွေကိုစောင့်ထိန်ထားဖို့လိုသလားမလိုဘူးလား
ลูเรดุจี้ยวาริมาตั้วพี่รอจี้อุบงนี่ตันยောက်ลุษิยินพุ่งจี้จ้องมาอุบงเตปอดลาบ่บ่ล่ะได้แม้ดีกระเท้จรยวาริเล่เวตะพี่ๆเนี่ยขึ้นมีล่ะล่ะไม่สิล่ะตั้วมีล่ะยินอุบงนี่เปี่ยวนี่ได้ลูฤสิเด้ฮอดล่ะบานี่เปี่ยวนี่แลเอ้อะล่ะบาเปี่ยวดาแล้วยินจี้หมู่เปี่ยวล่ะดาบาเปี่ยวดาแลเอ้อะล่ะจังหมดถิ่งถิ่งท้าบ่ยาลูตะลาบ่ลูล่ะ တဖြည်းဖြည်းနဲ့အဲ့ဒါမျိုးလေးတွေထိမ့်သိမ်းထားရမယ်เนาะအခုဒီမှာကြည့်လိုက်တော့ပါရမီကမြင့်မြင့်လာတဲ်ဆိုတာကတဖြည်းဖြည်းနဲ့ဖြည့်ကျင့်ယူမှခုဦးဇင်းတို့နဲ့ဘောဦးဇင်းတို့ဘဝနဲ့ဒုသူတော်ဇင်းတို့ဘဝပဲကြည့်ဒုသူတော်ဇင်းတို့မိန်းကလေးဘဝနဲ့ဆရာလေးတွေရဲ့ဘဝပဲကြည့်ကွာသလားမကွာဘူးလားကွာပါဘူးကဲယောက်ျားလေးတွေအများကြီးရှိတာမှန်တယ်သင်္ကန်းဝင့်နိုင်ရဲ့လားဝင့်န
Bidai bhagwa dwa le Era jang parami di dapshiri ne pshi yula yin Amin ni ga sushya la ram si ula Dama ma mien no Mien yin turu cha cha mien la ma mien ula Kudima lewe phaya longa mien lai dekha Du o du na du de Mien na ne dapya ne tato nasa go ne ayue Tanwi ghari ga le ya Kalili diyao ga le maya ula Yare kalili diyao ya ro le Tanwi ga ya da la maya ula Oh ngama yadore ya sure ju de ju ga chi naumida Aku galile mui la bihelu suro Di galit na yose ngada tabi dau naung lai Ngadi loka ga tua yama mahu dobu lo Tanwi ga ya da la maya ula Doduro zemya galite yao ya le Bama mapiu ne yao ya le Bama mapiu dong yao ya le Bama mapiu bakwa ra le Parami kuara, jamu parami psibu, ludalam leula, lure hola, era jamu, dadon, nese kuni yuema, papsi duale, dotua duare, ke dotua laide, suro, penen ni jinyale, chong ni jinyale, chong ni jinyale, suro, eri chong ni ne, dibaga nese kuni, bong laido, blauya, donze ne ngama papsi le, payapsi de. ตรงนั้นงามาพยาธิเดพยาธิเดสุรากะบาลีกูยะตัวละเลยเปียวยินปุฎีอาเดบาเลยปุฎีอาปุสุราบาเปียวปุเวนิวาทานุตติญญะไม่เอาล่ะติสุราบาเปียวเทพสักขุญญะอาสุราบาเปียวอัตวะขยะญญะดิญญะนี่กูไม่เอาล่ะดิญญะนี่กูยะเดเอ้อน่ะอยู่ยะပြီးတော့พยาธิเดกูยောက်ตัว พยาธิเจ้ากูยောက်ပြီးတော့ตาธนาปิゅไล่ตาบะนะเนจาตัวตาธนาปิゅไล่ตาบะนะเนจาตัวลิเซเนี่ย5เนี่ยบะนะเนจาตัวแล้วลิเซเนี่ย5เนี่ยตาธนาปิゅตะละไม่ปิゅล่ะปิゅเด้ลิเซเนี่ย5เนี่ยสรอกแกตาธนาปิゅไล่ตากะลิเซเนี่ย5พยาธิเจ้ากะ30เนี่ย5ป้องไล่တော့บะละ 80บาทสั่นตัวเลยบาผิดตัวเลยปรินิพพานสั่นตัวเลยปรินิพพานสั่นตัวเลยอาการจรพระปรินิพพานสั่นมีมั้ยตู้เยอสงฆ์มาตาธนาจั่นล่ะไม่จั่นล่ะจั่นแก่เลยหรอล่ะตู้เยอสงฆ์มาตาธนาฤจั่นแก่เลยเอ้อตาธนาฤจั่นแก่တော့บาฤจั่นได้เลยรู้ပြောเองสาปิอภิเนี่ยไม่จั่นมุล่ะจั่นแน่สาปิปิฎกะบรรณพงศ์สิบาฤสิแล วินัยยะปิฎกะทุฏฐันฑะปิฎกะอภิธรรมปิฎกะเด้บาเรเลยวินัยยะปิฎกะเยทุฏฐันฑะปิฎกะอภิธรรมปิฎกะย่อจีบ่บาเรเลยทุฏฐันฑะปิฎกะอภิธรรมปิฎกะปิฎกะบรรณพงศ์สิเอปิฎกะอะหลุပြောหยังชินน้องหลุได้เปยะบาหลุได้เปยะเลย พยัญโหเกเรเตย่าတော်เมียกูตองตองลงฉะပြီးတော့ထဲ့တာတောင်းဘယ်နှလုံးฉะသုံးလုံးฉะထားပြီးတော့တူရာတူရာပေါင်းလိုက်တော့စီကံနေကိုတောင်းတလုံးနဲ့ထဲ့တယ်နီလံပိုင်းနေကိုကြတော့တောင်းတလုံးနဲ့ထဲ့တယ်တောင်းဘယ်နှလုံးလဲအဲ့ဒီသုံးလုံးကိုဘာသုံးဖို့ပိဋကသုံးဖို့ဘာသုံးဖို့လဲအေးအဲ့ဒါပါဠိလို့ပြောရင်
Winaya pidaka sura sikan sura taw ba taw le Now thoddanda pidaka ka jaro nilan ni suzi tha ba ri suzi le nilan ni suzi de nilan ni sura ga do thoro zin mya lu bawa ko ya do tyaung ne tyaung zayai de tu ye la chu ga lobha ji de chu ga dodha ji de da myo de ma shi u la e chu ga pinya nyan ji de chu ga jaro jan si de a ji de da myo de ma shi u la a ra myo shi ja de pogo mya tyaung ne tyaung ma du de pogo ri ko buddha ga ji pi do oh di pogo so di tya ho ma di pogo so yin di tya ho ma tarawa ye zayai ne kai aung lai pi do Hore te yamia jaro tautan ne u tere bere tele era jang wini sudima sikan tautan sudima nilan abhidhamma sudima tabo te ya ba te ya rele tabo te ya suraga kona ronga te ya daun ere ba re daime wibadana te ya hoba pea ba te ya rele uzen te ya ro wibadana ro mo jaro General knowledge for Buddha daya pada ya le Buddha daya balu le join do Buddha pada aku uzen lo mien thara ga auci lut ni le lo mien thara balu pi ni le auci lut de suraga auta majira bo ba majira le e tuan biro biola ino dadi pramad ini le tua ni dadi to daba ni dagara gani naga ni madi puri ni le tua dadi Dawime dage tua biro meji lain au chi gasa luni rali dim shi ula shi de au da chi tua ma atagu dala ye pura bata gu di sau taraga di la tamari pienya pioji wong barele di la tamari pienya kujen de yakong lo dagu di la si de di nyong lo dagu balu biole tamari nyem pienya sinzen de tuang lo dagu balu kole pienya hola lansin bane ya shi le ตรงเนี่ยปฐมกูจินเตยาก้าวหมดดูดล่ะไม่รู้ล่ะกูจินเตยามามาก้าวมั้ยเนี่ยฎัตติปรมัตติเปียวนี่แหละละก้าบาเว้ยหรอล่ะตําโมชื่อเหรอล่ะใช่กูจินเตยามาก้าวมั้ยเนี่ยยิตาตัววินจิบ่ตะคาลิยุบเป็ดเส้นเม็ดดิชื่อเด้อะล่ะยิตาโหตัวพี่รอวินไล่เด้ถ้าไม่เปี่ยวเด้ไอ้นี่เปี่ยวเด้พะแน่เปี่ยวเด้ดาမျိုးดิไม่ชื่อล่ะเอ้อล่ะမျိုးเปี่ยวดาดิคู้ตู่ชื่อโหลเปี่ยวดาเว้ยบาชื่อโหลเลย เอ่อล่ะจ้ะรอบ่ไม่ใช่เว้ยเนี่ยบ่ลงไม่ได้แหละပြောရင်กูจင့်ตีลาอาไม่ใช่ได้เว้ยเนี่ยตมาริကိုจ่อตက်လို့ဘာကိုจ่อတက်တာလဲกูจင့်ตีลาอาไม่ใช่ได้เว้ยเนี่ยตมาริကိုจ่อတက်လိုက်ရင်အဲ့ဒီပြဿနာရှိသလားမရှိဘူးလားရှိပါဘူးအေးအဲ့ဒါကြောင့်กูจင့်ตีลาอาကောင်းအောင်ပထမကျူးစားဖို့လိုသလားမလိုဘူးလားလိုတယ်ပြီးသွားတဲ့အခါကျမှတမာရီလမ်းစဉ်လိုက် ပြီးသွားရင်ပညာလမ်းစဉ်တမာရီဆိုတာတမထဘာဝနာကိုပြောတယ်ဟောဘက်ကပညာဆိုတာဘာကိုပြောလဲဝိပဿနာဘာဝနာကိုပြောတာဟုတ်လားအဲ့ဒါကြောင့်မို့ဘုရားဘာသာမှာလမ်းစဉ်ဘယ်နှစ်ရက်ရှိလဲ၅ရက်တရားတော်တွေအနှစ်ချုပ်လိုက်ရင်ဒီ၃မျိုးပဲသီလတမာရီပညာပိဋကနဲ့ခွဲလိုက်ရင်တော့ဝိနည်းပိဋကသုတ္တန္တပိဋကအဘိဓမ္မာပိဋကဝိနည်းဆိုတာကစီကံသုတ္တန်ဆိုတာကနိလံ အဘိဓမ္မာဆိုတာကသဘောတရားဘာသဘောတရားတွေလဲပြောရင်တနည်းချောင်း เออไอ้ยุทธยาติแหละตีเมยเหรอล่ะตีเมยครับผิดบี้ยผิดครับนันทยาติแหละผิดบี้ยผิดตีเป็ดเป็ดตะละไม่เป็ดหูล่ะไอ้ตะบาวะฤดูจ้ะรอเบเรมาป้องแท้ตะแลเปียวยินอภิธรรมะเรป้องแท้ทาราเบเรป้องแท้แลเอ้อล่ะจ้ะอนิจฉุบิ๊ดเปียวยินพะยาฮ้อแก่เดตะยาติปิฏกะบะนะบงแล 3 ဘုံမြန်မာလူပြောရင်တော့စီကံရယ်နီလံရယ်သဘောတရားရယ်ဘာတယ်လဲစီကံရယ်နီလံရယ်သဘောတရားရယ်အဲ့ဒါကိုဘာသုံးဘုံလို့ခေါ်လဲပိဋကသုံးဘုံအဲ့ဒီသုံးဘုံဒီဖယားမရှိတဲ့နောက်ပိုင်းမှာဘယ်သူတွေကစောင့်ရှောက်ထားလဲတန်ဃာတော်များကမစောင့်ရှောက်ဘူးလား
song shao de, tangarori gani song shao ta, tangarori si ni de dua jamu di bidega de aku yauda piade sura si yela, ku dinama bidega domo song tare, tangah matua fubula, searoi bzurele, searo udu mengala ngenge yoyone samuari mabiula, bidega domo ada belau mabile, nesa konane mabile, penanile. ยัวมาซวยเนาะทีตอกกองนุ่มแม่สีได้ล่ะเวฮอดล่ะเนาะไอ้อายุเอมาตะพักก็ปิฎกะ3มงกงตะละไม่กงล่ะกงเนี่ยไอ้เหล่าเอ็นอากองเนี่ยตังฆารอมะสีได้ไอ้ตัวเจ้าหมูฮอดล่ะตาธนาจีไม่ตื่นเตอูล่ะตื่นเตเด้กูดีนั้นตะไว้มาทูจนเนี่ยพุ่นนี่ได้ไม่ทั่วอูล่ะเอ้อะอะหมายีถั่วเด้ไอ้อะเซนลาโหแหละเท่งๆทามาไอ้อะเซนลาเปี่ยวตัวมาแห่เลยสุยิง ปิฎกะดิเลยเวอารมณ์ไม่เปี่ยวနိုင်มุล่ะกูบาเปตนาตัดนี่ล่ะชีเดเลยเปียวยินพุ่นนี่วิตุช้าล่ะเด้ปิฎกะบาผิดล่ะแลพุ่นนี่วิตุช้าล่ะไม่ช้าอูล่ะช้าเด้ช้าเด้สรว่างงเงยวยๆก็นี่วิตล่ะตุช้าล่ะบาช้าแลกูยินบ้าษากะนี่พี่พุ่นนี่จองยောက်เด้สาตินแน่ยောက်เด้สาตินเด้เอ้อล่ะမျိုးก็ช้าล่ะตลอดเมี้ยๆกูวิตตาดิโป้ล่ะจ้ะเบยวยดิวิตจ๋าเลยเปียวยิน 80หรือ80หรือไอ้อยู่เลยจ้ะญาตะละไม่มีอูล่ะเอ้อล่ะမျိုးผิดล่ะแต่ก็แก80หรือ80ตัวสาตะไนปุโลยาได้ล่ะไม่ได้เอ้อไอ้อยู่เอ้ยจี้เด้ตาอกုံปုံนี่ยินดีตาธนาตั้วมั้ยเปยเตยตั้วดล่ะไม่ตั้วอูล่ะเอ้อล่ะจังกูตาตะมีเมียกูบาวิบไปบ่รู้เลยเอ้ยติงงานวิบไปบ่รู้เลยตาธนาบ่องยีชีดีนายอ่องด้วยลุบไปบ่รู้ดล่ะไม่รู้อูล่ะ เอ้หลูเด้จี้หมอกวิดเด้ปกกว่าแลวิดบ่งเหร่ปกกูเมียก็แลเว้วิดผู่หลูดล่ะไม่หลูล่ะกูอุซิ้นโนမျိုးပေါ်มาสาตินไนท์ဖွင့်တာล่ะရှိสาตินไนท์มากูบาลีฤทธิ์ရှိတယ်လဲပြောလို့ရှင်ကိုရင်ပေါ့ဆာရှားတဲ့ပြဿနာကြုံနေတာဘာကြုံနေတာလဲကိုရင်ပေါ့ဆာရှားတဲ့ဆိုတော့ဟိုမှာစာသင်ပေးမဲ့ဘုန်းကြီးတွေကတော့အည်သွေးအပြည့်ပဲเนาะအည်အသွေးပြည့်နဲ့စောင့်နေတယ် အဲ့ဒီစောင့်နေတာဖြစ်ပေမဲ့မြို့ကစာတင်တိုင်းများရေရှည်လဲပတ်ဖို့ဆိုရင်တိုးကဘာပို့ပေးရလဲကိုရင်ပေါ့စာလေးတွေပို့ပေးရမယ်ဘာပို့ပေးရမလဲကိုရင်ပေါ့စာလေးတွေပို့ပေးမှအဲ့ဒါကတိုးနဲ့မြို့ဆိုတာကဥပမာအဖြင့်ဘာနဲ့တူတယ်လဲပြောရင်မြို့စာတင်တိုင်းကကုံကျော်ထုတ်တဲ့ဆက်ရုံဘာဆက်ရုံလဲကုံကျော်ထုတ်တဲ့ဆက်ရုံတိုးကကိုရင်လေးတွေကဘာနဲ့တူလဲ ကုံကျန်းနဲ့တူတယ်ကုံကျန်းသာရောက်မလာရင်စက်ယုံဘလောက်ကောင်းကောင်းလဲပတ်လို့ရသေးလားမရပါဘူးအေးအဲ့ဒါကြောင့်ဦးဇင်းတို့စက်ယုံများလဲအခုထစ်အဲထစ်အဲနဲ့လဲပတ်နေရတာဟုတ်လားနော်အဲ့ဒါကြောင့်မို့တိုးကနေပြီးတော့ကိုရင်လေးတွေများများပို့ပေးဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့တိုးကပုဂ္ဂိုလ်များမြို့လို့ခင့်မမိဖို့ရအရေးကြီးပါတယ်ဟုတ်လားနော်မြို့မှာတိတ်ပြီးတော့ခင့်မိလာတဲ့ခါကလေးမ
Miba miaga mui thalai daga dada miriga linga yau shirunga shidalam shibula linga yau shire diketega midazu dwaji lain chauka ga pieni rora temeng wain dwaji apeye ameye da uri do dali nau da wain dwaji apeye ameye da uri do dami yili dali we shira zuro di da uri do boguliga dengan we mesuing miba ga kunju nai nila Neng wechen we ti gan bia bia malane owa era miu pida de hola era jong tada mi ne la jen di leve tada na kue ya kue jau me bide ma kue nai mula kue nai ne era jong mu doga leve tada mi miam miam mui biro dengam miam miam wepu luda la balu la sada ya masi yen la biro uzenu di yulu yare hola miam miam mui bu ye jide hola Erama dodo roze miaga yui che gwen yama hola di loma moyen de pibi ne daga de uri do da era de uri do de mi pibi di lasien we bole malue pungi we bole malue lue yela du win lai dane miuzaga dia de lama bia bula erama yu pie duare de era jong dada na song shau jare abai ma erama yu a mien jie jie ne a widi chi tabu lu de lama lula ลูเรอะคุตาธนาจี้ยีชีตีอองด้วยตังฆาโรเมียก็อะคุสาเปแจ่มัดจะเรนาวสาเตนไดเมียตีท่องญะเรเตยายิตาเมียพ่นญะเรดาမျိုးတွေမလောက်ကြဘူးလား
ဒီတိုင်းမျိုးလုံနေသမျှသာသနာရှိသလားမရှိဘူးလားရှိတယ်အဲ့ဒါတွေမရှိတော့ဘူးဆိုရင်စာသင်လိုက်တွေရှိတယ်စာသင်လာတဲ့ပုဂ္ဂိုလ်မရှိတော့ဘူးသာသနာပေါင်းရောက်တာတော့မှန်တယ်ပရိယက်လည်းမဟုတ်ပฏิပတ်လည်းမဟုတ်ဘာမှမဟုတ်ပဲနဲ့ဒီတိုင်းနေနေတဲ့ပုဂ္ဂိုလ်များများလာရင်သာသနာကွယ်သလားမကွယ်ဘူးလားအေးအဲ့ဒါလေးတွေစဉ်းစားဖို့လိုသလားမလိုဘူးလား လူတယ်အဲ့ဒါကြောင့်သာသနာပြုတ်တတ်ဖို့လူတယ်မလိုဘူးလားအခုထီးတော်တင်တာဘာလို့တာလဲသာသနာပြုတ်တာဘာလို့တာလဲအဲ့ဒါဒီလည်းပဲသာသနာပြုတ်တာဒါပေမဲ့ဒီသာသနာကကြတော့ဗဟိတဖြစ်သွားဗဟိတသာသနာဘာသာသနာလဲဗဟိတသာသနာဆိုတော့သာသနာပြင်ပကိုပြောတာမဟုတ်ယင်တွင်းမဟုတ်ဘူးသူကလူရဲ့အပြင်ဘက်ဘာရဲ့အပြင်ဘက်လဲ လူရဲ့ပြင်ဘက်ဖရာတွေရှိတယ်အကြောင်းကံတွေရှိတယ်ဒါဒီဗိဓဒသာသနာထွန်းကားတာဘာထွန်းကားတာလဲဗိဓဒသာသနာဆိုတာကကိုယ့်ရဲ့ယင်တွင်းဟုတ်ရဲ့လားမဟုတ်ပါဘူးမဟုတ်ဘူးအဆောက်အဦးကောင်းနေတာဒီအဆောက်အဦးတွေကိုအကြောင်းပြုပြီးတော့ဖရာတွေကိုအကြောင်းပြုပြီးလူတွေဖရာလာကြတာမရှိဘူးလားရှိပါဘူးအဲ့ဒါကြောင့်ဖရာတည်တဲ့ဖရာတကားများထီးတင်ကြတဲ့ထီးတကားများကုသိုလ်ရသလားမရဘူးလားရတယ်ဒါမျိုး
lure tepatirin si yunirin tadana matungau tungayela ku bura tadana tadana biujare abaima si meyaubu pienire pidei be meyaubule kabamaga badayi lu biure abaima badadiaga dabadare hoyela kabama badadiadi tensiare badai ligu si penaku si le ligu si le ဒီကဘာလောကထဲမှာပထမဦးဆုံးစပြီးတော့ပေါ်လာတာကဘာတွေကနေစပြီးတော့ကိုယ်ွယ်လာကြတယ်လဲပြောရင်နတ်ကနေစတယ်ဘယ်ကနေစလဲနတ်ကိုယ်ွယ်မှုကစတယ်နတ်ကိုယ်ွယ်မှုကနေမှာတဖြည်းဖြည်းနဲ့ဘာသာပေါ်လာတယ်လဲပြောရင်ဟိန္ဒူဘာသာဘယ်ဘာသာစပေါ်လဲဟိန္ဒူဘာသာပေါ်လာတယ်ဟိန္ဒူဘာသာရဲ့နောက်မှာဘယ်ဘာသာပေါ်လာလဲဗုဒ္ဓဘာသာပေါ်လာတယ်ဘယ်ဘာသာပေါ်လာလဲ ကဘာမှာပထမဦးဆုံးပေါ်တာဘယ်ဘာသာလဲဟိန္ဒူဘာသာအဲ့ဒီရဲ့နောက်ဘယ်ဘာသာလဲဗုဒ္ဓဘာသာအဲ့ဒီရဲ့နောက်ပေါ်လာတာကခရစ်ယာန်ဘာသာဘယ်ဘာသာလဲခရစ်ယာန်ဘာသာအဲ့ဒီရဲ့နောက်ပေါ်လာတာကအစ္စလာမ်ဘာသာဘယ်နှဘာသာရှိလဲပြောကြည့်ပါဦးဘာတွေလဲဟိန္ဒူဘာသာဗုဒ္ဓဘာသာခရစ်ယာန်ဘာသာအစ္စလာမ်ဘာသာလို့ဘယ်နှဘာသာရှိ4ဘာသာရှိတယ်တဘာသာနဲ့တဘာသာကတော်တော်ကွာတယ်ဟိန္ဒူဘာသာနဲ့ဗုဒ္ဓဘာသာဆိုရင်နှစ်ပေါင်း3000ကျော်လောက်ကွာတယ်ဘယ်လောက်ကွာလဲနှစ်ပေါင်း3000ကျော်လောက်ကွာတယ်နောက်တစ်ခုကဗုဒ္ဓဘာသာနဲ့အဲ့ဒီရဲ့နောက်ပေါ်လာတဲ့ခရစ်ယာန်ဘာသာကြတော့နှစ်ပေါင်းဘယ်လောက်ကွာတယ်လဲပြောရင် 620กว่าတယ်ဘယ်လောက်กว่าလဲနှစ်ပေါင်း600กว่าတယ်ဟိန္ဒူနဲ့ဗုဒ္ဓဘာသာဘယ်လောက်กว่าလဲနှစ်ပေါင်း3000ကျော်กว่าတယ်နောက်ဒီဘက်ကဗုဒ္ဓဘာသာနဲ့ခရစ်ယာန်ဘာသာဘယ်လောက်กว่าလဲ600နှစ်ဆက်3နှစ်กว่าတယ်နောက်ဒီဘက်ကခရစ်ယာန်ဘာသာနဲ့အစ္စလာမ်ဘယ်လောက်กว่าလဲနှစ်ပေါင်း600กว่าတယ်အဲ့ဒါမျိုးပေါ်စင်ရှိပြီမဲ့သာသနာပြုအားကောင်းတဲ့ဘာသာကရှေ့ရောက်တယ် သာသနာပြုအားမကောင်းတဲ့ဘာသာကနောက်ရောက်သလားမရောက်ဘူးလားနောက်ကြသလားမကြဘူးလားကြတယ်ကဲကဘာမှာရှိတာကတကဘာလုံးကိုကြည့်လိုက်ရင်လူဦးရေကတန်ပေါင်း6000နဲ့900ရှိတယ်ဘယ်လောက်ရှိလဲ6000နဲ့900ရှိတယ်ကဲအဲ့ဒီထဲမှာဘယ်ဘာသာဝင်ဒီအများဆုံးလဲဘယ်ဘာသာလဲဗုဒ္ဓဘာသာများသလားမများဘူးလားမများဘူးဟုတ်လားများရဲ့လားမများဘူးဟုတ်လားနော် ဘယ်ဘာသာဝင်ဒီအများဆုံးလဲလို့ပြောရင်ခရစ်ယာန်ဘာသာဒီအများဆုံးလူပေါင်းဘယ်လောက်ကနေကိုးကွယ်နေကြတယ်လဲလို့ပြောရင်တန်ပေါင်း2100တရာကနေကိုးကွယ်နေတယ်ဘယ်လောက်တယ်လဲတန်ပေါင်း2100တရာကနေကိုးကွယ်နေတယ်ကဲဒုတိယဘယ်ဘာသာများမဲ့ထင်လဲအစ္စလာမ်ဘာသာများတယ်ဘယ်ဘာသာလဲအစ္စလာမ်ဘာသာအစ္စလာမ်ဘာသာဝင်ကဘယ်လောက်ရှိတယ်လဲလို့ပြောရင် တန်ပေါင်း1300ရှိတယ်ဘယ်လောက်ရှိလဲတန်ပေါင်း1300ရှိတယ်ကဲအဲ့ဒီရဲ့နောက်ဘယ်ဘာသာများတယ်ထင်လဲမလာသေးဘူးဟုတ်လားနော်
ဘာသာကလေးဘာသာပဲရှိတယ်အခုသုံးဘာသာမြောက်ကဘယ်ဘာသာလာလဲဟိန္ဒူဘာသာတန်ပေါင်း1000ရှိတယ်ဘယ်လောက်ရှိလဲတန်ပေါင်း1000ရှိတယ်အဲ့ဒီရဲ့နောက်ဘယ်ဘာသာလာလဲမလာလို့မရတော့၄ခုပဲရှိတာရှိတာကလဲဟုတ်လားနော်တို့ရဲ့ဘာသာဒီနောက်ဆုံးမှရှိတယ်ပြည့်တဲ့ရင်နောက်ဆုံးမှရှိသလားမရှိဘူးလားနောက်ဆုံးမှရှိတယ်နောက်ဆုံးမှရှိတော့ဘာသာဝင်ဘလောက်ကနေ၉ခုနေတယ်လဲပြောရင်တန်ပေါင်း386ချောက်တန်းဘလောက်လဲ386ချောက်တန်းပြောကြည့်ပါဦးဘလောက်တယ်လဲနေသလားမနေဘူးလားနေပါဘူးအဲ့ဒါကြောင့်မို့ဒါကိုကြည့်သွားအပြင်သာသနာပြုနည်းလိုသလားမလိုဘူးလားလိုနေတယ်ဆိုတာကိုပြတာနော်သူတို့ဘာသာဘာကြောင့်ရှေ့ရောက်တယ်လဲအောင်မြင်တယ်လဲအတုခိုးတင်တာတွေတို့ကခိုးဖို့လိုသလားမလိုဘူးလားလိုတယ်ဘာသာသာသနာပြုတဲ့အပိုင်းမှာသူတို့ဘာရဲ့ဘာသာကစီးစနစ်တကျဖွဲ့စည်းတည်ဆောက်ထားတယ် ကလေးဖြစ်တဲ့ပုဂ္ဂိုလ်ကိုဗราณာထားတယ်ဘုစုကိုဗราณာထားကလေးကိုဗราณာထားတယ်အခုတို့သူတို့စင်တို့ရဲ့ဒီမှာတရားဝဲကြည့်ပေါ့ကလေးပါရလားရှားသလားမရှားဘူးလားဖုန်ကြီးเจ้าမှာဥပုသ်ဆောင်တာကလေးပါရလားရှားသလားမရှားဘူးလားဖျားသွားတဲ့အပိုင်းမှာကလေးပါရလားတခါတလေတော့ပါတယ်ဟုတ်လားနော်ဒါကဖျားသွားတဲ့အခါကျတော့ဟိုကြည့်ဒီကြည့်ကြည့်ကျင်လို့ကလေးကလိုက်လာတာမရှိဘူးလားအေး တို့ဘုရားဘာသာမှာကြတော့ကလေးကိုပြစ်ထားပြီးတော့လူငယ်ကိုပြစ်ထားပြီးတော့လူကြီးကြံမှာဖန်ဆွဲထားတယ်ဟုတ်လားနော်ဒီပြင်ဘာသာကသာသနာပြုတာကကလေးကိုအဓိကထားပြီးသာသနာပြုတယ်ဘယ်ကိုအဓိကထားလဲကလေးကိုအဓိကထားပြီးတော့သာသနာပြုတယ်အဲ့လိုဆိုတော့ကွာသလားမကွာဘူးလားကွာတယ်အခုပညာရေးအခမဲ့လှုပ်ထားတယ်ကိုမျိုးလေးမှာလှုပ်ထားတယ်ကိုနယ်မှာလှုပ်ထားတယ်အပေးရမယ် သူတို့ဘာရဲ့ဘာသာကအဲ့ဒီတိုင်သာသနာပြုသွားတာဖြစ်တဲ့ဒါကအမြင့်ကျဲသူတွေလှုပ်တဲ့လုပ်ငန်းပါတယ်လေလှုပ်တာလေအမြင့်ကျဲသူတွေလှုပ်တာအမြင့်မကျဲတဲ့ပုဂ္ဂိုလ်များကကြတော့ဘုံကြီးလှုပ်ပြီးတော့ကွာအကြောင်းသားတွေနဲ့ယုံနဲ့ဟိုပြေးလိုက်ဒီပြေးလိုက်နဲ့သင်္ကန်းဖိုးယူပါရနဲ့ကြည့်မကောင်းပါဘူးအမြင့်မတော်ပါဘူးနဲ့အမြင့်ကျင်းတဲ့ပုဂ္ဂိုလ်ကအဲ့ဒါမျိုး
ဟုတ်ဘာသာရေးသင်ပေးမယ်အင်္ဂလိပ်ဘာသာနဲ့သင်ပေးမှာဟုတ်လားနော်အဲ့ဒီကြောင့်ဖွင့်မှုရအတွက်မန္တလေးမှာခုပြင်ဆင်နေတယ်နောက်နှစ်လောက်ဆိုရင်ဒါဦးဇင်းတို့စပြင်မယ်လို့ထင်ထားတာပေါ့နော်အေးအဲ့ဒါမျိုးကြောင်းနေမြန်မြန်ရှိနေဖို့ရလို့တယ်ဘာလို့လဲပြောရင်ဒုဘာသာမှာကဘယ်ရက်ကိုဘုန်းကြီးကြောင်းသွားရမယ်လို့သတ်မှတ်ထားတာရှိလားဒီပြင်ဘာသာသွားပြီးတော့ကြည့်ခရစ်ယာန်ဘာသ
tau jia ni tua ya le, do pura pada beni tua ya le, beni mah matua, no, seni le matua, teningan wi le matua, tenila le matua, inga le matua, bodohu le matua, pungi jiang jia, belu cing yau de le bian, pungi bian si yau de, hola, no, pasi mah yau dora le, pungi bian si mah pungi jiang yau de dora, pada ini tu jibin le, wi de la mu wi u la, pura pada lu, yo yo ne de, maya bu. Do Buddha bada ga ku dadana pyu ja da ga ei paung ne pha kaot dilo phit mani u la ei paung ne pha kaot de so lo pye ye la pha ri ga ro ya da be dai mai ei ga ba phit paung ne blaw the the pye ye la ei tamin mwe yin cha sa yin tamin ga mwe do mwe da be naw ga ba ga sa cha ga sa lai ni de a kha ja do accounting ye la ei Buddha bada ga ai dai พยากรณ์ไรหนีแก่เดอินเดียနိုင်ငံသာသနာကွဲသလားမကွဲဘူးလားကွဲသွားတယ်ပြည်သက်ခုကိုအင်္ဂါကြီးပြန်တိဆောက်ထားလို့သာသနာပြန်ပြီးတော့လူသားဖြစ်တဲ့ပုဂ္ဂိုလ်ကသာသနာပြုတ်ထားတယ်နော်မစ္စတာကိုအင်္ဂါကိုအင်္ဂါကြားဘူးလားအေးကိုအင်္ဂါကြီးသာသနာပြုတ်ထားတဲ့အတွက်ကြောင့်သာသနာပြန်ပြီးတော့စီပင်လာတယ်ပြန်ပွားလာတယ်အဲ့ဒီကနေပြီးတော့ဘုရားဘာသာတည်တည်အကုန်အလုံးရင်းနဲ့ထွက်ပြေးရတယ်နော်ပြ
ဒီနေ့ဘုရားရှင်ကြီးတွေ့ရတဲ့အဲ့ဒီနန်းလေးမှာရှိနေတယ်ပါကစ္စတန်နိုင်ငံဒါဘုရားဘာသာနိုင်ငံခုကွဲသွားတယ်တာကစ္စတန်နိုင်ငံကွဲသွားပြီပါကစ္စတန်ပြီနောက်တစ်ခါအာဖဂန်နစ္စတန်နိုင်ငံကွဲသွားပြီအီရန်နိုင်ငံအီရတ်နိုင်ငံဒါတွေဒီတစ်ချိန်ကဘုရားဘာသာနိုင်ငံနေအခုဟုတ်သေးလားသမင်မွေးရင်အိပ်ပေါင်းနေအဲ့ဒါမျိုးဖြစ်တဲ့အတွက်ကြောင့်နေသလားမနေဘူးလား
เออถ้าจังตาธนาปิ่วยินอมินเจเจเนี่ยตาธนาปิ่วโหลดล่ะไม่รู้ล่ะรู้เด้พุ่นนี่ยังไม่ละเว้ยสะเปกูตะบาตาเด้ตะยุงเนี่ยดีแค่แท้ไม่ย่าတော့หูย่ะล่ะไม่ย่าတော့กูอ่ะเนี่ยระกามาเอวเมตุตังเอกันตมยังบะกวาดาวุฒิยังถ้าก็ไม่สู้อ่ะมาတော့ไม่รู้สู้ยะ แต่แม้ดีบาลีโกจี้ปิ๊ดพอรินาเตี่ยววนล่ะโหเช่นเมียเอวเมตุตันเอกันตมยังบะกวาตาวุฒิยังวิหรติโหลပြောတယ်အဲ့ဒါဘာပြောတာတော့အိုင်းတုံတို့သမီးနေအောင်เอวเมตุตันเอกันตมยังบะกวาตาวุฒิยังวิหรติဆိုရင်ကိုကဟာအဲ့ဒါကဓတ္တိစပါဠိဝါယူဝီကန်ထရန့်စလေးဝိုင်းရက်ဆိုက်တဲ့အဲ့ဒါဇေတဝနာမောနက်စထရီဇေတဝန်เจ้ามาတရင်တုံနေတော်မူစဉ်ကလို့ပြန်ပြောနိုင်မှုလို့သလားမလို့လား เอ่ามาตรุกะตะเส้นตาธนาကိုပြန်ပွားအောင်လုပ်လို့ရမှာပေါ့ဟုတ်တယ်မလားမြန်မာစကားတက်ရင်မြန်မာလူမျိုးကိုပဲตาธนาပြုလို့ရတယ်ဗါတယ်လေမြန်မာစကားတက်ရင်မြန်မာလူမျိုးကိုသာตาธนาပြုလို့ရပါဠိစကားတက်ရင်ပါဠိပြောတတ်တဲ့ပုဂ္ဂိုလ်ကိုသာตาธนาပြုလို့ရတယ်တကဘာလုံးသုံးနေတာအင်္ဂလိပ်သုံးနေတော့အင်္ဂလိပ်နဲ့ပြောတတ်ဆိုတဲ့ရင်တကဘာလုံးပတ်ပြီးตาธนาပြုလို့ရသလားမရဘူးလား အဲ့ဒါအမြင်ကျေဖို့ရလိုပါတယ်ဟုတ်လားအဲ့ဒါကြောင့်သာသနာတော်ကြီးထွန်းကားနေတယ်လို့တော့မထင်လိုက်နဲ့အသင့်တင်ကတော့ထွန်းကားပါတယ်တို့မြန်မာနိုင်ငံကအခုထွန်းကားသလားမထွန်းကားဘူးလားကဘာမှာပတ်ပြီးတော့ကြည့်လိုက်ရင်ပိဋကတ်သုံးပုံပြန်ထားတဲ့သူရှိဘူးဟုတ်လားနော်ဘုရားဘာသာနိုင်ငံထဲမှာမြန်မာနိုင်ငံတစ်ခုပဲပိဋကတ်သုံးပုံပြန်နိုင်တဲ့ပုဂ္ဂိုလ်တူပုဂ္ဂိုလ်မြတ်တွေပေါ်တယ်န
ကြည့်ဘူးဖြစ်နေတာမကြည့်တာကသူတော်ဘာကိုနားလဲအောင်မပြောနိုင်လို့နော်ဥပမာပြန်တဗ္ဗပါပတ္တအာကရဏံကုသလသူပသံဗရာသစိတ္တပရိယောဓဗနံဣဒံဗုဒ္ဓနာသာသနံနဲ့အဲ့ဒီကာထာလေးကြားဘူးလားကဲတဗ္ဗပါပတ္တအာကရဏံမြန်မာလိုဘာပြောလဲမကောင်းမှုရှောင်ရမယ်ကုသလသူပသံဗရာဘာပြောလဲကောင်းမှုကိုဆောင်ရမယ်ပြုလုပ်ရမယ်သစိတ္တပရိယောဓဗနံဘာပြောလဲ စေကိုဖြူစင်အောင်ထားရမယ်အိဒံဗုဒ္ဓနာသာသနံအဲ့ဒါဒီဘုရားရှင်ကိုရောမြတ်ရဲ့ဘုရားရှင်ကိုရောမြတ်ဒီရဲ့အဆုံးပါပဲလို့ဒီစကားမရှိဘူးလားအဲ့ဒါကိုတို့ကဗုဒ္ဓဘာသာကိုဟောတဲ့တရားပွဲကတော့တဗ္ဗပါပတ္တအဂရဏံကုသလသူပသံဗရာသစိတ္တပရိယောဓဗနံအိဒံဗုဒ္ဓနာသာသနံပြောလို့ရသလားမရဘူးလားဒါပေမဲ့နိုင်ငံတကာထွက်ပြောလို့ရလား မရတော့အဲ့ဒါကိုနားလဲထားဖို့လိုသလားမလိုဘူးလားနိုင်ငံတကာကျတော့ not to do any evil do do what's good do beautify the mind this is the teaching of the Buddha ဒီတိုင်းပြောပြမှာသူတို့ကနားလဲမှာအဲ့ဒါကြောင့်သာသနာပြုမဲ့ပုဂ္ဂိုလ်ဒီတဘာသာတဲ့တက်ရုံနဲ့ဆင်ပြေရလားနမူနာကြည့်ထားရမယ်ခုဆရာတော်ဥညာနေတရထင်ရှားသလားမထင်ရှားဘူးလားတဘာသာတက်တာလားနှစ်ဘာသာတက်တာလားသုံးဘာသာလောက်ကိုတက်တယ်ဟုတ်လားနော် မြန်မာစာပေဒါကတော့မြန်မာလူမျိုးမို့ထားပါဠိဘာသာကျွမ်းသလားမကျွမ်းဘူးလားကျွမ်းနေအင်္ဂလိပ်ဘာသာမကျွမ်းဘူးလားကျွမ်းနေဗာပြောလဲရမယ်ဗာရေးလဲရမယ်နိုင်ငံတကာအစည်းအဝေးကိုဥဆောင်ပြီးကျင်းပလဲရမယ်မင်းတို့ကြိုက်တာမင်းငါဖြေမယ်ဆိုတာတွေမရှိဘူးလားအေးအဲ့ဒါမျိုးအမြင်ကျေကျေနဲ့သာသနာပြုမှသာသနာဆိုတာရှည်တန်းရောက်တာဥစဉ်ကဒါတွေကိုပြောရခြင်းရည်ရွယ်ချက်ရှိတယ်ဥစဉ်လို့စပြီးတော
ne era myo phit dat de era di a myin jin ni de da jaitai ba phit ni de da le de ke thwet mae pogo wa chu ne dout tha le ma ya chang dai ne lu ne kat dout tha le ma ya thwet da la ma thwet bu la ma thwet de parami pa ni de pogo wa chang mo wa kan cha le ma thwet bu thwet ye la tin ngan zo swae chho le thwet ye la ma thwet bu ho la a ra chang parami kwa ni de atwet chang Lauyat di le kwa dala ma kwa ula ara sulu jenaga phungi wedde surale todu todari jire wejara hola ara jang doga wa amin jin tuwayin tepibi ne tadana di si yaubu lwaya la kutanga ngadi nyo si de miu da bana baba le ten le tanga ngadi ma ngase ma bi miu da ga no ngase bi ye la ngase ma bi gu dudu rose miya gu wala pe ji bo Wala miu bo ne jua ne kwa ra si wale wala miu bo ga ne biro wede ha
ตางาเมียตะละไม่เมียอูล่ะไม่เมียหรอกบ่อูหรอล่ะตลอดเมียเมียก็တော့ชุยโบမျိုးแหละตั้วจิမျိုးบ่ก็วิตตาก็เสียตะละไม่เสียอูล่ะเสียတယ်ဒါပေမဲ့အဲ့ဒီနေကတော့วิตตะละမွေဘူးล่ะအေးအဲ့ဒါเมียเมียวิตตะละမှာဥစဉ်တို့ก็ยွေးเฉွယ်ခွင့်ရှိมาวิตตาတဲ့ကိုယ်ရင်လေးတိုင်းดิညံကောင်းน่ะဟုတ်ရဲ့လားမဟုတ်ဘူးသူကညံမကောင်းရှာဘူးသူကညံကောင်းနေ ညံကောင်းတဲ့ပုဂ္ဂိုလ်လေးတွေလေပါလာဥမ္မာသာသနာကထက်ထက်မြင့်မြင့်နဲ့အလုပ်လုပ်လို့ရမှာအနုမိုးစဉ်သူကလည်းပဲဓာတ်လို့လို့နှက်လို့လို့ကိုယ်ကလည်းဓာတ်လို့လို့နှက်လို့လို့တော်ကြာပွင့်တော်မှာလို့လို့ဒါမျိုးဖြစ်နေရင်သာသနာနောက်ကြာသလားမကြာဘူးလားအေးအဲ့ဒါကြောင့်သာသနာပြုတ်တတ်ဖို့လိုသလားမလိုဘူးလားအဲ့ဒါကြောင့်သာသနာပြုနည်းလေးကိုဦးစင်းကသင်ပေးခြင်းတာသာသနာပြုရာမူပနှစ်ချက်တည်းလေအဲ
ဒီပိဋကတာသနာကြီးရေးရှိအောင်မြင်မလဲလို့ပြောရင်နံပါတ်၁အစာထိုးနိုင်ရမယ်တဲ့ဘာလို့နိုင်ရမလဲအစာထိုးနိုင်ရမယ်ဘယ်လိုအစာထိုးနိုင်ရမလဲပြောရင်အခုဒီနန်းမှာဒီပိဋကထွက်သွားတယ်အခုဆရာတော်ပြန်တော်မူသွားတယ်နောက်ထပ်ဒီပိဋကတဘာပေါ်လို့လူသလားမလို့ဘူးလားလူတယ်ရှိကဆရာတော်ဒီပိဋကဖြစ်သွားတာမှန်တယ်နောက်ထပ်အဲ့ဒီယွာကအစာမထိုးနိုင် အဲ့ဒီနေကအစာမထိုးနိုင်အဲ့ဒါဒီသာသနာအတွက်ဆုံးရှုံးမှုတရက်ပဲဘာတရက်လဲဆုံးရှုံးမှုတရက်ပဲခုရှိကဆရာတော်ကြီးတွေကနာမည်ကြီးနဲ့အလုပ်လုပ်သွားကြတယ်အလုပ်လုပ်သွားကြတဲ့ဆရာတော်များကဲဥပမာဒီနန်းမှာထင်ရှားတော့မဟာစီဆရာတော်ကြီးမရှိဘူးလားမဟာစီဆရာတော်ကြီးနာမည်မကြီးဘူးလားအေးသူလည်းပဲရွှေဘုံနေပဲဟုတ်လားနော်နာမည်ကြီးတယ်မဟာစီဆရာတော်ကြီးအခုမရှိတော့ သူရိတ်တာဆက်လက်ပြီးတော့ရှင်သန်အောင်နောက်ကမျိုးဆက်တွေတွေမွေးထားကြတာမရှိဘူးလားအဲ့ဒါဘလို့သာသနာပြုတာလဲအစာထိုးပြီးတော့သာသနာပြုတာပြောကြည့်ပါဦးဗါတယ်လဲအခုတရားဟောတဲ့လိုင်းနဲ့လည်းပဲကြည့်ပေါ့ရှေ့ကဆရာတော်ကြီးတွေကိုကြည့်လိုက်ရင်ရှေ့ကဆရာတော်ကြီးများနဂိုးတုံးကနာမည်ကြီးတဲ့ဆရာတော်ကြီးတွေအများကြီးမရှိဘူးလားလယ်ရီဆရာတော်ဘယ်သူရှိလဲလယ်ရီဆရာတော်ကြီးရှိတယ်အဲ့ဒီရဲ့နော
ကိုယ်တိုင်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 ကိုယ်
ဝင်စားကြတယ်လုပ်ငန်းတွေလည်းအများကြီးလုပ်တယ်ကဘာပတ်ပြီးတော့လဲသာသနာပြုတယ်အဲ့လိုဆိုတော့ဒီလိုတပည့်တပားရလိုက်တဲ့အနိစခန်းဆရာတော်ရဲ့သာသနာတာဝန်ကြီးဒီသလားမကြီးဘူးလားကြီးတယ်ကိုတယောက်ထဲတက်နေုံနဲ့ရရလားကိုတယောက်ထဲတက်နေုံနဲ့မရဘူးကိုတယောက်ထဲတွန်းနေုံနဲ့မရဘူးမြူးဇက်တဲ့ရှိဘူးလူသလားမလူဘူးလားအဲ့ဒါအနိစခန်းဆရာတော်ကြီးကနေချပေးလိုက်တဲ့အတွက်ကြောင့်မို့ဆရာတော်ဥ
ခုနှစ်ဆယ်နဲ့နှစ်နှစ်ရှိပြီဘယ်လောက်ရှိပြီလဲခုနှစ်ဆယ်နဲ့နှစ်နှစ်ဆိုတော့ဆရာတော်ဒီလဲပဲအခုအရွယ်ကြီးလာတဲ့ကနောက်ကမြူးဇက်တည်တည်မွေထုတ်သလားမထုတ်ဘူးလားကဲအခုဒီနန်းကဇာတိနော်ဥပညာဏန္တမရှိဘူးလားတိရကူကျဲတဲ့ဘွဲ့မရှိဘူးလားအဲ့ဒါဒီရှိကကြီးသွားရင်နောက်ကအမြင့်ကျဲကျဲနဲ့မွေးလာဖို့ရလူသလားမလူဘူးလားအဲ့ဒါမျိုးမရှိရင်ကွယ်မှာဘောပြည့်တယ်မကွယ်နိ
ရှိကဆရာတော်ကစာချသိကောင်းတယ်နောက်ကပုဂ္ဂိုလ်ရဲ့လက်ထက်ကျတော့အဲမွေးစားတဲ့အကြောင်းဖြစ်သွားတယ်ဆိုရင်သွားရောပဲပြတ်သလားမပြတ်ဘူးလားအေးရှိကဆရာတော်ကစာချသွားရင်နောက်ကဆရာတော်ကလည်းစာချကိုထိမ့်မှုလိုသလားမလိုဘူးလားအဲ့ဒါကြောင့်စာချတဲ့နတ်မှာလဲဆရာတော်ကြီးတွေမရှိတော့ရင်စာချနိုင်တဲ့တန်ကအစင်းနဲ့ရှိဖို့လိုသလားမလိုဘူးလားလိုတယ်ဒါကစာချတဲ့အပိုင်းနော်တရားဟောတဲ့အပိုင်း ဒီနှစ်ပိုင်းနဲ့နောက်သာသနာပြုကြတဲ့အပိုင်းသာသနာပြုဆိုတာကဘာမှာပတ်ပြီးတော့တို့အနောက်နိုင်ငံတွေကိုစပြီးတော့ရောက်သွားတာကအင်္ဂလန်ကိုအစအဦးဆုံးရောက်တဲ့ဆရာတော်ကြီးကအရှင်သစ်ထီလာဘိဝန္တာတဲ့ဘယ်သူလဲအရှင်သစ်ထီလာဘိဝန္တာအဲ့ဒီဆရာတော်ကြီးဒီဒုတိယကဘာစစ်မဖြစ်ခင်ကတည်းကဘယ်နိုင်ငံရောက်သွားအင်္ဂလန်နိုင်ငံကိုရောက်သွားတယ်
ဒါသနာပြုရတာဥစဉ်တို့လို့လွယ်လွယ်ကူကူဆုံးစားလို့မရဘူးဟိုမှာဆုံးတလို့စားဖို့ရတယ်ဘာတွေလောက်ရအောင်ဆိုအိမ်တိမ်မှာဝင်ပြီးအလုပ်လုပ်ရတယ်ဘာလုပ်ရလဲအိမ်တိမ်မှာဝင်ပြီးတော့အလုပ်လုပ်ရတယ်မနေ့လင်းလာရင်တပြည့်စီလဲရတယ်အမိုက်ကျုံရတယ်ရေကပ်ပေးရတယ်ဟုတ်လားဘုံကြီးတပါးမှာမရှိတဲ့နေပဲဒီဘုံကြီးမြန်သူတို့ကလက်ခံရလားလက်မခံဘူးဆုံးကျွေးရလားမကျွေးဘူးအခမဲ့မကျွေး
ဒီမရှိဘူးလားအဲ့ဒီဘီဘီစီမှာဝင်ပြီးတော့သတင်းကြော်ညာတဲ့ပုဂ္ဂိုလ်လုတ်ခဲ့ရတယ်ဖုန်ကြီးဝင်တဲ့လောက်ရတာဟုတ်လားနော်အဲ့ဒါမျိုးနဲ့ဆောက်တည်ရင်ဆောက်တည်ရင်မှာအခုကြတော့အင်္ဂလန်မှာကြောင်းတိုက်တယ်မရှိဘူးလားကြောင်းတိုက်တယ်ရှိသွားပြီနောက်ဆုံးအော့စဖို့တက္ကသူကပါဒေါက်တာဝယ်ပြီးတဲ့တန်ခါပါမြန်မာကပေါ်လာတယ်ဟုတ်လားအဲ့ဒါဒီဘာလုတ်တာလဲပြောအမြင်ကြည်က
ဆရာတော်ဥညာနေတရာအမေရိကန်နိုင်ငံမှာဒါကြောင်းထောင်တာရှိတယ်ခုနောက်ကတပားကလည်းပဲခုထောက်တာဓမ္မသာမိဆိုတာကတို့အောက်စ်ဖို့မှာသွားပြီးတော့ကြောင်းထောင်နေတာရှိတယ်နောက်ဘာမင်္ဂန်စီတီမှာလည်းပဲရှိတယ်ကြောင်းနေအဲ့ဒါမျိုးထောင်လာနိုင်တာဒီဘာသာစကားကျွမ်းကျင်မှုဘာသာလားမပါဘူးလားပါတယ်အဲ့ဒါကိုလည်းနားလေထားဖို့လူသလားမလူဘူးလားအဲ့ဒါကြောင့်သာသနာရေးရှိတည်ခြင်းလို့ရှိရင်နံပါတ် 1 အစားထိုးနိုင်ရမယ်တဲ့ဘာလို့နိုင်ရမလဲအေးအဲ့ဒါရက်စတိုရေးရှင်းလုပ်နိုင်ရနောက်ကဘာလုပ်နိုင်ရမလဲပြောရင်ပရီဇာဗေးရှင်းလုပ်နိုင်ရပရီဇာဗေးရှင်းလုပ်တယ်ဆိုတာကဘယ်လိုလုပ်တာလဲလို့ပြောလို့ရှိရင်မူရင်းအတိုင်းမပြောက်မပြက်အောင်ထိမ့်သိမ်းထားနိုင်ရဘာလို့ရမလဲမူရင်းအတိုင်းမပြောက်မပြက်အောင်ထိမ့်သိမ်းထားနိုင်ရမယ်ပြောကြည့်ပါဦး အေးမူရင်းတိုင်းမပြောက်မပြက်အောင်ထိမ့်သိမ်းထားနိုင်ရမယ်ဆိုတာကဗုဒ္ဓရဲ့စာပေခစ်တွေနှစ်တွေကြာလာပေမဲ့မူရင်းတိုင်းဥစဉ်တို့ထိမ့်သလားမထိမ့်ဘူးလားဝီနီစီကံများမပြောက်အောင်ထိမ့်ထားတယ်တုတ်တံများမပြောက်အောင်ထိမ့်ထားတယ်အဘိဓမ္မာများမပြောက်အောင်ထိမ့်ထားတယ်အဲ့ဒါမျိုးထိမ့်ထားနိုင်သမျှသာသနာတည်သလားမတည်ဘူးလားအဲ့ဒါမျိုးမဟုတ်ဘဲနဲ့ဖရာတရားတော်တွေကပြင်းစရာကောင်း နာရတာလဲစိတ်ပြက်စရာကောင်းဥပုသ်ဆောင်လို့ပြောတယ်ထမင်းကလည်းမစားရအောင်စိတ်ပြက်ဖို့ကောင်းအဲ့ဒါမျိုးနဲ့ကဲဥပုသ်ဆောင်တာတော့မှန်တယ်ရှစ်ပါးသီလဆိုရင်တို့ထမင်းမစားရတာပါပါနေလိမ့်မယ်ဒီရှစ်ပါးတဲ့ကနေထမင်းစားတဲ့ဟာကိုဖြုတ်ပြီးခုနှစ်ပါးသီလဆောက်တည်မယ်ဒါမျိုးမြန်ဖြစ်လာရင်တဖြည်းဖြည်းနဲ့ဖြုတ်ရင်းဖြုတ်ရင်းနဲ့အကုန်ကုန်စရာအကြောင်းရှိသလားမရှိဘူးလားရှိပါတ
ကြည့်သလားမကြည့်ဘူးလားစုတောင်းပြည့်သလားမပြည့်ဘူးလားပြည့်တယ်ဒီဖះဆိုလဲစနစ်တကျထိမ့်သိထားဖို့လူသလားမလူဘူးလားလူတယ်လေအခုထီးတင်တယ်နော်ထီးတင်တာကအရင်ထီးကဘာဖြစ်သွားလဲဟောင်းသွားတဲ့အတွက်ဟောင်းသွားရင်ကြည့်ကောင်းသေးလားမကောင်းတဲ့အတွက်ကြောင့်ဟောနောက်ကနေသာသနာနာတတ်တည့်ရဲ့နဲ့ပြန်ပြီးတော့တင်းတယ်အဲ့ဒါကြောင့်မို့ရှေ့ကဟောင်းသွားတဲ့နေရာကို မူရင်တိုင်းပြန်ပြီးကြီးညိုပွဲဖြစ်အောင်ထိမ့်သိမ်းတာဒါဒီလဲဘာလို့တာလဲသာသနာပြုတာဘာလို့တာလဲအေးအဲ့ဒါကြောင့်မို့ကြည်ကြည်လိုက်ရင်သာသနာပြုတာဒီခုနှစ်မျိုးရှိသွားပြီနံပါတ်1ကဘာတယ်လဲအစာထိုးနိုင်ရမယ်နံပါတ်2ကမူရင်တိုင်းထိမ့်သိမ်းထားနိုင်ရမယ်နောက်တစ်ခုကတိုးတက်အောင်လုပ်နိုင်ရမယ်တဲ့ဘာလို့နိုင်ရမလဲတိုးတက်အောင်လုပ်နိုင်ရမယ်ဆိုတာကဦးဇင်းတို့ခုသာသနာမှာသွားပြီးတော့
Nagurunga dibega biane siaro rema toa biroji mengon siaro i dabare rem mashi ula shire eriye nauma siaro ri une mein siaro ugotan laru bi siaro ru bolaram shi ula erigani bo bolaro eradi soyo duara la tudelara la tudelara ku mengon siaro.